ပြည်သက်ကြီးအားလုံးပဲမင်္ဂလာပါကျမတို့ MSI လူပါအခုလာမယ့်မေလ4ရက်နေ့မှာကျင်းပမယ့် Selfie Bean Oppo F3 ရဲ့မိတ်ဆက်ပွဲမှာစိုင်းနှုန်းနဲ့အတူတူဆုံးဖြတ်ကြလိုက်ရအောင်နော် Oppo Camera Phone 2019ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ဟူယောင်နှလုံးသားပရိဒ်အသင်းဟာအလှချောင်းကြီးရွာအတွက်မိသက်ကား10သီးစာရေလှူဒန်းခဲ့ပါတယ်ဟူယောင်နှလုံးသားပရိဒ်အသင်းအနေနဲ့ရေအခက်ခဲတွေအများအားရင်ဆိုင်နေရတဲ့ပေါင်မြို့နယ်အလှချောင်းကြီးရွာအတွက်ပထမဆုံးအချိန်တွားရောက်လူရန်းတာပဲဖြစ်ပါတယ်ရေရှားပါတာကြာပြီဖြစ်တဲ့ပေါင်မြို့ကိုပြည်သူလူထုကဝိုင်းဝန်းကူညီဖောက်ပံ့နိုင်သလိုအစိုးရအနေနဲ့လည်းလှုပ်ပေးတင်တယ်လို့ဖြူရောင်နှလုံးသားပရိုက်တာအသင်းတီထောင်သူကိုထူးအောင်ဆိုင်ကခုလိုတိုက်တွန်းပါတယ်အကူတော့အခုနိုင်တဲ့လောက်လေးကိုလှုပ်တာပေါ့နော်လှုပ်တော့အကူပြည်သူလူထုကိုပြောချင်တာဒီအပေါင်မွန်ပြည်နယ်အပေါင်တို့မှရှိအလတ်နေရာတော့ဒီအရှားဆုံးဒေသဖြစ်တဲ့အပေါင်မြို့နယ်ပါတယ်အရှားဆုံးပဲဒီနေရာအဲ့တော့ဒီနေရာကိုဝိုင်းပြီးတော့ကူညီပြီးတော့ထောက်ပံ့စီစဉ်တယ်အကူကတော့အစိုးရအနေနဲ့ကလည်းအကူတို့ဒီလိုမီဒီယာပဲတည်တည်ပေါ့နော်ရုပ်သံလည်းရပဲတည်တည်အဲ့တစ်စစ်ဒီနေရာတွေဖြစ်နေတာတည်လို့ရှိရင်ဒီတမကအကူတို့လှုပ်ပေးနိုင်ပါတယ်အကူတို့ကပရိုက်တာဆိုတပိုင်းတနိုင်လောက်ပဲလုပ်နိုင်တော့လေရေရင်းရေကန်တွေတိုးချဲ့တယ်ဆိုပေမဲ့အရေးအတွက်နည်းတဲ့အတွက်ကြောင့်ထပ်ပြီးတိုးချဲ့ဖို့လိုနေသလိုဆက်ရေရင်းအလှူရှင်တွေလည်းလိုအပ်နေပါတယ်ရေကန်တိုးချဲ့မဲ့အတိုင်းသာရရနေဆိုရင်တော့ကျွန်တော်တို့မလို့ခြင်းဘူးကျွန်တော်တို့အလုံးဖိတ်ခေါ်နေဆက်ရည်သွင်းလာပြီးတော့စံသူပေးပါအကယ်၍ဆက်ရည်သွင်းကောင်းတယ်ပေါ်ခဲ့ရင်ကျွန်တော်တို့ကဒါတက်တက်လောက်ရည်တော့မရှားတော့ဘူးတောက်ရည်ကျွန်တော်တို့ကလူများစီမှာတွားပြီးတော့အမြဲတမ်းပိုက်နဲ့တွေ့လာတဲ့ရည်လေးရည်ရှိတုံးပဲရတာပေါ့ဟိုအထက်ဘောကဒီမှာကြားရတာပေါ့ဆက်ရည်သွင်းနေတူးရပါညာအဲ့ဒါမျိုးဒီရောမှာလှုပ်ချင်တယ်ပေါ့နော်လှုပ်ချင်တယ်ဆိုတော့ကျန်တရားဆက်ကျန်တရားတွေနဲ့တူတက်တဲ့ပညာရှင်ဒီရွာမှာတော့မရှိဘူးအဲ့ဒီလူရှင်လူအပ်တော့လူအပ်တဲ့ဆိုရင်ဒီမှာရမယ်ဆိုရင်ဒီတရွာလုံးအတွက်သက်သုံးရည်လုံလောက်ရနိုင်တယ်ပေါ့နော်အဲ့ဒါကိုပြောလင့်တယ်လူမဲ့လူရှင်ပေါ့ရမယ်ဆိုရင်အဲ့သက်သုံးရည်အရေးအဓိကရည်ကြီးရည်သန့်ဒီရွာအဲ့ဒါဆက်ရည်သွင်းလူကျင်တယ်ရည်ရှိအတွက်ပေါ့နော်လွတ်တော်ကိုယ်စားလှယ်တွေကရေကားလန်တွေလိုက်လံချပေးကရေတွေလာရောက်ထည့်ပေးခဲ့ပေမဲ့လည်းကျေးရွာအနေနဲ့လာမလူပဲသုံးလို့ရအောင်လှုပ်ချင်တယ်လို့ဆိုလာသူကအလှချောင်းကျေးရွာကဥဆုလှပါလွတ်တော့ကိုယ်စလေးလေးကလည်းရွာပါခလာနေလိုက်ချတာပြီးတယ်ပုံဟိုကသူတို့ကိုယ်တိုင်လည်းထည့်ပြမှာပေါ့ပုံက12လုံးလောက်လက်ချပြီးတယ်ရည်လူရန်ထည့်ပြမှာပေါ့အခုဆိုတိတ်လို့လာမထည့်ရပါဘူးဘာဖြစ်လို့ဆိုတော့သူများလက်ထည့်တာကတော့သူတို့ထည့်မကောင်းသူတို့ကိုယ်တိုင်ထည့်ပြရည်ကုန်လည်းမှားလိုက်လက်ထည့်ပြမှာပုံစံမျိုးဒါပေမဲ့ရွာမှာအခက်အခဲဖြစ်နေတာကတော့ဟိုလိုပေါ့ရည်ကိုအငယ်ဆုံးရွာကသူများလက်မလှူဘဲနဲ့သုံးစီချင်းတယ်သုံးရစီချင်းတာပေါ့သုံးစားစီချင်းတော့ရွာမှာကန်လို့ပါလို့ပေါ့အဓိကကန်လို့တယ်လူစင်နေစီခဲ့ရင်တော့ကန်လည်းလုတ်ပြီးရင်တော့အကျိုးရှိမှာပေါ့လေယာစိုက်ပျိုးရေးနဲ့ရေလုံငန်းကိုလုတ်ကင်ပြီးတမွေးဝမ်းကြောင်းပြုတ်နေတဲ့အလှချောင်းကြေးရွာဟာအင်ဂျီထောင်ကျော်နဲ့လူရေ9000ကျော်ရှိတဲ့ကြေးရွာတွေဟာဖြစ်ပြီးရေရှားပါမှုတွေမဟုတ်ပဲဂျမ်းမာရေးပညာရေးဘက်ဘက်မှာလိုအပ်ချက်တွေရှိနေတာဖြစ်ပါတယ်